မြန်မာနိုင်ငံမှာ COVID-19 ရောဂါဖြစ်ပေါ်မှုကြောင့်အခြေခံလူဒန်းစားအများစုမှာအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ COVID-19 ကြောင့်အလို့အကိုင်းတွေခက်ခဲလာကြတဲ့အတွက်လက်လုံလက်စားအခြေခံလူဒန်းစားတွေအပါအဝင်အလို့အသီးသီးကလူဒန်းစားမျိုးစုံဟာစောင့်ဝဲနေထိုင်ရင်အခက်အခဲအကျက်အတည်းတွေကိုခံစားခဲ့ရတာဖြစ်ပါတယ်။အဲ့ဒီလိုပဲရခိုင်ပြည်နယ်အတွင်းကရက်ကန်ရက်လုံကြတဲ့သူတွေလေကိုဗစ် -19 ရဲ့ရက်ခတ်မှုတန်းကိုအများနည်းတူခံစားခဲ့ကြရတာဖြစ်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့ဝဘိုကြီးရော်ဟာတရော်လုံးနီးပါးရက်ကန်ရက်တည်လုပ်ငန်းကိုလုပ်ကိုင်ပြီးအသက်မွေးဝမ်းကြောင်းပြုနေကြတာဖြစ်ပါတယ်။ဝဘိုကြီးရော်ဟာစစ်တွေမြို့နယ်ထင်းမှာပါဝင်ပေမဲ့စစ်တွေကနေဝဘိုကြီးရော်ကိုတောမီဆိုရင်ကုံလန်းခရီးတဒန်ရှောင်းကိုဖြတ်ကူပြီးတော့ရေလန်းခရီးတဒန်တော်မှဝဘိုကျေးရော်ကိုရောက်ရှိတာဖြစ်ပါတယ်။အဲ့ဒီဝဘိုကျေးရော်မှာတော့အင်ရှေ300ကျော်ရှိပြီးရက်ကင်းစင်မရှိတဲ့အိမ်မရှိသလိုအိမ်တိုင်းလိုလိုမှာရက်ကင်းစင်တစ်စင်ကနေ3စင်အထိရှိကြပါတယ်။ဝဘိုကြီးရော်တရော်လုံးနီးပါးဟာရက်ကန်လုပ်ငန်းတစ်ခုတည်းကိုမိခိုးပြီးလုပ်ကိုင်စားတောက်နေကြတာဖြစ်ပါတယ်။တရော်လုံးမိခိုးစားတောက်နေရတဲ့ရက်ကန်လုပ်ငန်းဟာမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါဖြစ်ပေါ်ချိန်မှာလုပ်ငန်းတစ်ခုလုံးရပ်နားလိုက်ရတာဖြစ်ပါတယ်။ရက်ကန်လုပ်ငန်းကိုမိခိုးနေရတဲ့သူတွေမှာကိုဗစ်ကြောင့်လုပ်ငန်းရပ်နားလိုက်ရတဲ့အတွက်ဘဝမှာတစ်ချိန်တစ်ခါမှမကြုံဘူးတဲ့စာဝဲနေရဲ့အခက်အခဲအကျက်အတည်မျိုးစုံကိုခံစားလိုက်ရတယ်လို့ရက်ကန်လုပ်ငန်းလုပ်ကိုင်သူတွေနဲ့ရက်ကန်ရက်လုပ်သူတွေကပြောပါတယ်။ကိုပိုင်နဲ့စင်ကားကြဟာကဆိုကားရက်ကန်ကဘယ်လားအခက်အခဲကကုန်းကိုဖိတ်လိုက်တယ်။ရက်ကန်ရက်ကဆိုအထီကလည်းမဝေးအရိယဘကမမစီကလည်းအလုံးမလုံးရရက်ကအခက်အခဲဖိတ်လိုက်တယ်ဆိုတော့တောက်ပစာတိကအခက်အခဲဖိတ်တယ်။အဲနေကခေါကအလောလိုလေးမဟင်းကဲကအခက်ခပတူကရခိုင်ကမလဲရခိုင်ဒီနေရာမှာအမဲကိုက်ဆိုကတူကကြာကစိတ်ကြိတ်တိမ်လို့ရေအေးနေရာမှာကကြာရခိုင်နေပြီလောက်ဆော့နေကိုက်စားအာတခုလေးမဟင်းလောက်ပို့စားအေးတူကကြာကစိတ်ကြိတ်တိကကုန်းလဲမူခတော့ကကြာကဆိုကဒီအထီကကြာကမလေးပိုက်ကိုပိုက်နဲ့ဆိုအမြောက်ကြီးပို့လို့မလေးပိုက်ဝဘိုကြီးရော်မှာရက်ကန်ရက်လုပ်သူဥယေ400ကျော်ရှိပြီးရက်ကန်ရက်တဲ့သူအများစုကတော့လူငယ်အမျိုးသမီးတွေဖြစ်ပါတယ်။ဒါအပြင်အသက်50အရွယ်အမျိုးသမီးတွေနဲ့လူငယ်အမျိုးသားတွေပါရက်ကန်ရက်လုပ်ကြတာဖြစ်ပါတယ်။ကိုဗစ်ဖြစ်ပေါ်မှုကြောင့်ဝဘိုကြီးရော်ကရက်ကန်ရက်လုပ်တဲ့လုပ်ငန်းတွေအားလုံးကိုရှစ်လခန့်ကြာအောင်ရပ်တန့်ထားခေရတာဖြစ်ပါတယ်။ရက်ကန်ပဲရက်တတ်တဲ့ဝဘိုသူတွေအတွက်အခုလိုရက်ကန်လုပ်ငန်းတွေရပ်တန့်ထားရတဲ့အချိန်မှာဘာလို့လို့လုတ်ကင်စားတောက်ရမှန်းမသိထမင်းမငတ်ယုံများတမင်းဒုက္ခခံခဲ့ရတယ်လို့ရက်ကန်ရက်လုပ်သူမလတ်ဆိုအေးကပြောပါတယ်။ဒါကြောင့်သူမအနေနဲ့ကိုဗစ်ရောဂါအမြန်ပျောက်ကင်းဖို့အတွက်နေတိုင်းလိုလိုဖျားမှာဆူတောင်းခဲ့ရတယ်လို့ဆိုပါတယ်။ဟိုကိုဗစ်ကလာကဆူကပါကနဲ့ပြန်ဝစားကောင်းကောင်းကဒုက္ခရောက်ပါပြီ။တခါတခါလူတိုင်းမှလေလေလို့တကဆိုင်ဟိပါရဲ့နားလေမလို့တကဆိုင်မဟိပါမဟုတ်ပါလားဆိုင်တခုကဘီကင်းစားပါဘောအေးလို့တော့တိုင်းပေးရပါပြီဆိုတာကျန်းစားဇာပဲလောက်စားဖမကိုစိန်တော်လို့မရပါကုန်းကုန်းကဒုက္ခဆရပါပြီဘယ်တော့ပိတ်စားလေးမြတ်ပါမလားခေတီလေးမလားပါဒီဘဟင်းရဲ့ထေတီကလေးဘုံတို့မစွန်းဖဲပါခါလဲဒုက္ခစစ်တီကုန်းဒုက္ခစစ်တီဇာပဲတခုလောက်အဖလေးဆိုတော့မငိုင်းဝဲတမေးကျန်းပါပြီရေလောက်ထိဒုက္ခစစ်တီခါပါပြီဒီကဒီလောက်စားခါလောက်ပါဖလီကုန်းစင်းတဲ့ပိုင်းဘူးကကိုလေးတို့ကုန်းစုတံပါပဲဘူးကရဲ့အရေပရန်ထမပါစီကောင်းကိုပါလဲညင်းစီစုတံပါပဲကိုဗစ်ကြောင့်အခက်အခဲအကျက်တေးကြမှာရက်ကန်ရက်လုတ်တဲ့သူတွေဟာထမင်းတစ်နဲ့အတွက်ကိုအသီးအရွက်တွေထွက်ရှာချောင်းတွေထင်းငါးတော့ရှာပြီးတော့စားတောက်ရည်ကိုဖြည့်ရှင်ခေရတာဖြစ်ပါတယ်တချို့မိသားစုတွေမှာလည်းရက်ကန်အလုပ်ရှိစဉ်ကလေးကရှာဖွေစုဆောင်မိတာလေးတွေကိုထုခွေရောင်းချပြီးတော့စာဝတ်နေရေးကိုဖြည့်ရှင်ခဲ့ရတယ်လို့ဆိုပါတယ်။ကိုဗစ်ကြောင့်ရှစ်လကြာရပ်တန့်ထားခဲ့ရတဲ့ရခိုင်ရက်ကန်ထည်လုပ်ငန်းကို
မကြသေးမီကာလမှာပြန်လေစတင်နိုင်ခဲ့ပေမဲ့လုပ်ငန်းစတင်တဲ့အချိန်မှာရှေလုံးတွေဈေးနှုန်းမြင့်တက်လာတဲ့အတွက်ရက်ကန်းရလုပ်တဲ့သူတွေမှာအခက်အခဲတွေနဲ့ထက်မှန်ရင်ဆိုင်နေရပါတယ်။ပုံမှန်ဝင်နေကြရှေလုံးတွေဟာတလုံးကို3000လောက်ထောင်ကနေ4000လောက်ထောင်အထိဈေးနှုန်းတွေမြင့်တက်လာတယ်လို့ ပိုးလုံးဈေးတွေကလည်းပုံမှန်ထက်ဈေးမြင့်ပြီးတော့ဝေယူနေရတာဖြစ်ပါတယ်။ရခိုင်ရကန်းရလုတ်သူအများစုမှာရကန်းရဖို့လိုအပ်တဲ့ရှေလုံးတွေကိုရန်ကုန်နဲ့စစ်တွေမြို့ကနေတဆင့်ဝေယူရတယ်လို့ပိုးလုံးတွေကတော့တာရှိလိုက်ကနေတဆင့်မာယူရတာဖြစ်ပါတယ်။ ရကန်းလုံငန်းလုပ်ကင်တဲ့သူတွေမှာလည်းငွေအားမလိုက်နိုင်တဲ့အတွက်ရှေလုံးတွေကိုအများကြီးဝေယူမစုဆောင်းနိုင်တာကြောင့်ရှေဈေးတွေတက်လာရင်တက်ဈေးအတိုင်းဝေယူရလုပ်နေရတာဖြစ်ပါတယ်။ရှေဈေးလုံးတွေတက်လာတဲ့အတွက်ရကန်းရလုပ်ကြတဲ့သူတွေမှာလုံးရတဲ့လုံအားနဲ့ရတဲ့လုံအားခမျက်တောင်မှုမရှိဘူးလို့ရကန်းရလုပ်သူတွေကပြောပါတယ်။ရကန်းရလုပ်တဲ့သူတွေမှာတနေ့ကို ရခိုင်လုံးကြီးတထေရက်နိုင်ရင်ငွေကျပ်3000ကနေ8000အထိနေစဉ်ပုံမှန်ဝင်ငွေရရှိကြတာဖြစ်ပါတယ်။မနေ့မိုးလင်းအချိန်ကနေစပြီးတော့ညနေအထိတနေ့ကရကန်းရက်မှငွေကျပ်1000ကျပ်လောက်ပဲဝင်တဲ့အတွက်စောင်းဝင်းနေရေးအဆင်ပြေဖို့အတွက်လုံအားခပို့တိုးပေးဖို့ကိုရကန်းရက်လုပ်သူတွေကလိုလားနေကြပါတယ်။ပုံမှန်ဝင်ကတော့9000လောက်လိုကြိုက်ပါ။ရကန်းကတော့ရဲနေရဲနေတတိရပဲ။လုံးနေဖို့ပဲလိုပဲ။ ထောက်ထောင်တိုင်းမှာတောင်းလာရတဲ့ပိုလို့အဆင်ပြေပါရဲ့စောင်းဝိုင်းတွေကတော့ဆံပြေဖို့လိုထံပါရဲ့ဒီကလည်းကန်ခါတွေရခါလို့အခါတကယ်တော့တူစီဆံပါရဲ့ရလောက်ပါဝဘူယောကရခိုင်ရကန်းထေလုပ်ငန်းလုပ်ကင်သူတွေနဲ့ရကန်းရလုပ်တဲ့သူတွေမှာပွေးလင်းသပင်းတွေရှိတဲ့ပွင့်လင်းရသည်မှာပွေးတဲ့ရခိုင်လုံကြီးတွေအများဆုံးရလုပ်ရတဲ့အတွက်အဆင်ပြေကြပေမဲ့မိုးတွင်ကာလာမှာတော့ရောဂီနဲ့ကြောင်စ
အမျိုးသမီးဝဲပွေးတက်ရခိုင်လုံကြီးရောဂိန်နဲ့ကြောင်စိမ့်လုံကြီးတွေရက်လုတ်တလို့အမျိုးသားဝဲပွေးတက်ပစိုးတွေကိုလည်းအထက်ကရက်လုနေကြတာဖြစ်ပါတယ်ရက်ကန်းရက်လုတို့အများစုကတော့လောက်အားခပိုရတဲ့ပွေးတက်ရခိုင်လုံကြီးတွေကိုပဲအထက်ကရက်လုချင်းကြပဲမှလည်းဈေးကောလိုအဆက်အပေါ်မှာမူတည်ပြီးတခြားလုံကြီးအမျိုးမျိုးကိုပါရက်လုနေကြရတာဖြစ်ပါတယ် ဝဘူကြီးရောကထွက်ရှိတဲ့ရခိုင်လုံကြီးတွေကိုတော့ရန်ကုန်စစ်တွေအပါအဝင်ရခိုင်ပြည်မြို့အနှံကိုပေးပို့နေတာဖြစ်ပါတယ်အခုနောက်ပိုင်းရလုတ်တဲ့ရခိုင်လုံကြီးတွေဟာအရင်ကထက်ခွင်းကျေပြီးတော့စောက်ကောင်းလာတဲ့အတွက်ရခိုင်ပြည်တွင်းစည်းကွက်မှာတခြားလုံကြီးတွေနဲ့ရှင်ရင် ပွေးတက်လုံကြီးတွေပုံမောရောင်းအားကောင်းနေတာဖြစ်ပါတယ်အခုနောက်ပိုင်းမှာရခိုင်လုံကြီးတွေကိုရှင်ပြူအလိုပွေးတွေနဲ့မင်္ဂလာဆောင်တွေမှာအမျက်တနိုးဝက်ဆင်လာကြတာဖြစ်ပါတယ်ဒင်ကြီးကျင်းမှုကိုဆက်လက်ထိန်းသိမ်းဖို့လိုတယ်လို့ရက်ကန်းရက်လုတ်သူတွေကပြောပါတယ်ရခိုင်မျိုးသမီးတို့အနေနဲ့တော့ဒီဖြစ်ကိုပဲဝိုင်းစီချက်ပါပဲအများကြီးကိုယ်စုကတော့မင်္ဂလာဆောင်ပွေးဖိတ်စီရှင်ပူပွေးဖိတ်စ
ने वो जी चले जो जो सही का सुख वाले लाभ हमला यही भी बोले को हुआ को ठीक दिखा ले तो राव पर भी वाचा रे पूरी पूरा के लो भी वाई पे जो ने वाले रखा ये कह लो गे लो कहीं तुरे माँ को आ को भी रो โคตะไหนเนี่ยงวยประมาณน่ะหลอกไปลงงานลุกไกลน่ะผิดแต่ด้วยราคายักแกนลงงานโตตะลาพูเนี่ยยักแกนลงงานไม่เปี่ยวเป็ดพูด้วยยักแกนลงงานတွေကိုအစိုးရကကူညီထောက်ပံ့ပေးဖို့နဲ့ဝဘူကြီးရောကိုလက်မဆက်သွေးကောင်းမွန်အောင်လုပ်ပေးဖို့ဝဘူကြီးရောသားတွေကလိုလာနေကြပါတယ်